Star channel ko like and subscribe lo phuk me ne au no. Pritha nya a lo me min kala wa. Star channel ye mwe ni su taw a season ka ni pi yo pritha di a lo ko bian le chou so lai pa shin. Di ne ye di sin ma la 30 ye ni ma mwe phwa khe de kaba jaw Kpop a so de u shi ni ba. A tu ka lo BTS a phwe win fee ba. 1995 ခုနှစ်ဒီဇင်ဘာ30ရက်နေ့မှာမွေးဖွားခဲ့လို့ဒီနေ့မှာအသက်28နှစ်ကြီးရဖြစ်ပါတယ်။ဒါတောင်ကိုရီးယားနိုင်ငံဒေဂူမြို့မှာဖီကိုမွေးဖွားခဲ့ပြီးတော့မောင်နှမ3ရက်ထဲမှာဖီကအကြီးဆုံးမှာကိုရီးယားအနုပညာအထက်တန်းကျောင်းကနေ2014မှာအထက်တန်းဖွင့်ရပြီးနောက်မှာ Global Cyber University မှာရုပ်သံထုတ်လွှင့်မှုနဲ့ဖြော်ပြရေးပေးချာနဲ့2020မှာကျောင်းပြီးခဲ့တာဖြစ်ပါတယ်။ဖွယ်ဦးမထွက်ခင်တုန်းက BTS ရဲ့လှုပ်ဝက်အဖွဲ့ဝင်အဖြစ်သတ်မှတ်ခံခဲ့ရကြောင်းအဖွဲ့ကနေထုတ်ခံရတော့မယ့်အထင်နဲ့ဒါစိတ်ထဲကြားဖြင့်ပူရဆိုပြီးတော့ဝန်ခံမှုပါတယ်။ဒါပေမဲ့ဒီ BTS အဖွဲ့ဝင်အဖြစ်နဲ့2013 M Countdown မှာပွဲဦးထွက်နိုင်ခဲ့ပါတယ်။ပွဲဦးထွက်စားတော့ကတော့ BTS ကတိတ်ပြီးတော့အမမှုမရခဲ့ပေမဲ့2015မှာထွက်ခဲ့တဲ့ I Need You တခြင်းနဲ့အနောက်နိုင်ငံတွေထိထိုးပေါက်နိုင်ခဲ့ပြီးတော့လက်ရှိမှာကမ္ဘာအောင်မြင်ဆုံး K-pop အဖွဲ့တစ်ဖွဲ့အဖြစ်ယက်တည်နေပြီပဲဖြစ်ပါတယ်။ Fashion ဘိုင်းမှာလည်း V ကဒါသူ့ရဲ့ကွယ်ပြားတဲ့အမြင်တွေကြောင့်မလို့ကမ္ဘာ့အမေရိကန်တွေရဲ့ Ambassador အဖြစ်ခန့်ခံရပြီးတော့ဒါ Human Gucci လို့တော့မှအမည်ပေးခံရသူပဲဖြစ်ပါတယ်။2016တုန်းက track ခဲ့တဲ့ Warren The Po ရဲ့ Warrior Huge မှာသရုပ်ဆောင်ပွဲဦးထွက်ခဲ့ပေမဲ့နောက်ပိုင်းဂီတပိုင်းကိုပဲပို့ပြီးအောင်ဆိုင်ခဲ့တာဖြစ်ပါတယ်။ဗီဒီနေ့မွေးရကစပြီးတော့ကျမ်းမာပျော်ရွှင်ပြီးတော့အလုံးသမားအောင်မြင်တဲ့ကဘာကျော်အနည်းပညာရှင်တယောက်အဖြစ်နဲ့ဆက်လက်ပြီးတော့ရည်တည်နေပါစေလို့ Star Channel ကနေစုမကောင်းတောင်းပေးလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရရဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်ရာပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်အညီနေ့ရက်လေးစာမွေးနေ့ရှင်အညီနေ့ရက်လေးစာအသက်အလားတပုံ၅ပုံနဲ့အတူ Star Channel Facebook Page ရဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်။မွေးနေ့ဆုမွန်လာရဲကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားကိုပြတဲ့အခန့်ချင်ပါတယ်ရှင့်ဒီနေ့မှာကြာရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရဲ့မိသားစုတငယ်ချင်းအမိတ်ဆွေနဲ့အတူစက္ကန့်တိုင်းမိနစ်တိုင်းကိုပျော်ရွှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးတော့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင့် Bye bye